Ila. Ha? Ila. Eh, dah mati. Ah, dah kain dia pergi share. Dah kan kain dia. Boleh, Ila je. Ni biasa dia, punya air dia macam ni. Apa biasa dia? Ah, ni mana? Sekejap. Kalau, cakap boleh, mana dia orang cakap? Cakap boleh dia dah ni mana? Christmas present tu juga. Dalam ni habis tak. ကျွန်တော်အဲ့ဒါနဲ့ကျွန်တော်အခုကျွန်တော်ဘလော့အတွက်ဝေချာချက်လာဖို့မဖြစ်ပါဘူး။ဘာဝယ်မလဲဆိုတော့ကျွန်တော်ပေါ်ရမယ်ကြာမယ်။မှန်ပါတယ်။ငယ်ငယ်လေးပါဝယ်။အေးမေစီဘတ်စတေးကတိတ်မကောင်း။မေစီဘတ်စတေးရှိ။တိတ်မကောင်း။ဘာမှတိတ်မဆုံး။ကျွန်တော်အိနာကဗျာဟိုတခါ live ตัวนั้นยังมานี่ได้เลยเปียตะล่ะโหซอกเส้นไม่ใช่กองนี่อะหยังไม่ใช่แจ็คไซมาเปียอะไรมันทาไว้กองนี่ใช่อ่ะมันตะๆโหว่าอีตะล่ะแบล็คบาเลแบล็คบ็อกซ์ปุ๊ซี่นี่จริงป่ะไม่ได้ดาลิตะตัวไม่ได้ตะอย่าไปใช่ตะไปตะไปอีตรงอ๋อยกเจ๋ยเล่นไปอีตรงเนี่ยตะๆป่ะเนี่ยงอโหเนี่ยไอ้ไผบ่ประมาณ2ละจ๋านะไม่ดีเอ้ยห่าวดิฉိတ်ตาละงาแล้วได้ชา ဒီမှာအဒီမှာဟိုနိုင်ဘော့တို့ပါရှင့်နိုင်ဘော့ဆိုတာဒီကောင်စကူရာကြီးငါရတက်စေနောက်ဘက်ဒီကောင်တွေဆိုမိုက်တယ်နော်ရောင်ဒီဇိုင်းလေးမိုက်တယ်အေးအဲ့ကောင်ဒီကောင်ဝင်ကောင်လားကျွန်တော်စဉ်းစားနေရရုပ်ဗီဒီယိုမိုက်ဒီကောင်ရိန့်ချ်တရ50ဆိုရမဆိုးဘူးဗျာတဲ့လားတရ50ဒါမှမဟုတ်ရုပ်ဝါလက်စ်ဂိုတူဝင်နေတယ်မဆိုးရမဆိုး ဘာလဲစကူတူကအမှတမန်မိုက်တည်ကြည့်နေဘာလဲစကူတူကကျူးကျူးရမှာ300ပဲရှိသေးတယ်စင်ကယ်ဆို200ပဲရှိတယ်အစ်မဟုတ်စင်ကယ်ဘာမဟုတ်စင်ကယ်ဆိုအဲ့ဒါ200တရာ90ကိုမရှိပဲဟေးပေါ့ကတ်စ်မိုက်ဒီကောင်နဲ့ဒါနဲ့တော်ဒီနှစ်ခုလုံးမှာအဆင်ပြေတာကွာဒီကောင်90ကိုကျပဲရှိသေးတယ်ဟိုကောင်ရင်းရဲ့သေးကြည့်အဆုပ်ရင်အဆုပ်ရင်ဟာဒါကြီးကပါလိမ့်တယ်ခါကြီးဟောမိုင်းလိုက်လား อ่ะงายังสอดจินสอดเอ้ยงาแล้วอ่ะยังสอดจินนะแต่ว่าญาเป็ดเลยเนี่ยหัวผิดเลยโหจังจินก็มาตอดสอดเลยอ่ะงาก็ไม่สอดเกเลยอ่ะคือดูเว้ยดิอ่ะเออไม่เอาเลยคนละสักกูจินไม่ใช่จริงไม่จริงอ่ะสอดจินได้เนี่ยเนี่ยเยี้ยจี้อ่ะงาแล้วสอดจินเลยใช่ไม่กาเลยเวลาดีป่ะเวลาไม่กูอ่ะใช่จริงกูอ่ะเวลาพี่กงซิงดูอ่ะเกือบถ่ายไปก่อนแล้วไอ้จังนี่บ่าว try boy ช่าเนี่ย try boy ไฟบอลอ่ะชาไม่ดีอ๋อดิบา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 ดิบ
ชาจีได้เอาไหมเปียจะดาวดาวที่ไปสรุปจังหวะอีเมียบ่อยจังหวะที่ไทรบอลนี่จังหวะเวลาเลยสรุปบางเวลาเลยสรุปจังหวะไอ้กูต้องเนี่ยที่ไทรบอลก็ตัวเดดเดดต้องมุชิอ่ะวะเนาะเดดเอามาหัว6ต้องมุชิอ่ะตะช่องอ่ะ6นี่ดีป่ะจ้ะ6นี่တော့ကျွန်တော်အန်ကယ်ယူလို့နည်းနည်းခက်ခဲဖြစ်သွားတယ်ပေါ့เนาะခက်ခဲဖြစ်နေပြီပေါ့เนาะဖြစ်နေပြီဆိုတော့ကျွန်တော်ဒါလေးကိုဝယ်လာတယ်ဆိုတော့ဘာလုပ်ရလဲဆိုတော့နည်းနည်းနားကတ်လိုက်မယ်ပေါ့เนาะဆိုတော့ဘာလုပ်ရလဲဆိုတော့ကျွန်တော်ဝယ်တာဒီကောင်ကအာ30ပေးရတယ်30ဒါပေမဲ့ original price က59 la 49 la မမှီတော့ကိုကရရန်ဈေးတွေဆိုတော့ဈေးချနေအချိန်ဆိုတော့ညာဈေးတွေကတန်နေတာပေါ့နော်မြန်မာငွေနဲ့မျှော်နေတော့လေဈေးကြီးတာပေါ့ဗျာဆိုတော့ဒီကောင်ကဘာလဲဆိုတော့ဒီကောင်က KC Nice sponsor လုပ်တဲ့KC Nice အဲ့လိုမျိုးဟိုလုပ်ထားတဲ့ဟာပေါ့နော်ကြော်ညာတဲ့ဟာပေါ့ဗျာဂျိုဘီဒီစိတ်ဆိုအဲ့မှာသူအကူလို့တဲ့နှစ်ခုပါတယ် tripod ပါတယ်ဒီလို tripod ဒီလို tripod တစ်ခုပါတယ်ဒီ phone holder ပါတယ်ဒီမှာတော့ phone mount included ဆိုတော့အဲ့ phone holder ကလည်းသူက Manfrotto က Manfrotto phone holder ဆိုတော့ Manfrotto ကကျွန်တော်တိုက်တဲ့ brand ပေါ့နော် Manfrotto ဆိုတော့ကျွန်တော်အခု try ပေါ့လေ Manfrotto ပဲဆိုတော့ဘာကြီးပါလဲဆိုတော့
ဆိုင်လေအော်ဂရီလာဂရီလာတော့တော့ဒီ try boy နာမည် gorilla try boy ပေါ့နော် gorilla boy လို့လည်းခေါ်ရပြီ။ဆိုတော့ကျွန်တော်ဟာက 1k smart 1k kit smart 1k ဆိုတော့ပြောလဲဆို 1kg ကိုပြောတာ။ဆိုတော့သူ့ရဲ့ခံနိုင်စွမ်းအားက 1kg ရှိတယ်။ 1kg 2.2 pound ပေါ့နော်။အဲ့ဒါကြော်သွားလို့ရှင်ဒီ joint နေရာမခံနိုင်ဘူးသူကဖြည်းဖြည်းချင်းပြုတ်ကျသွားလိမ့်မယ်နော်။ထောင်လာလို့ရှင်တော့ဖြည်းဖြည်းချင်းလည်းအဲ့လိုမျိုးပြုတ်ကျသွားတယ်။ဆိုတော့ကျွန်တော်ကတော့ 1K ဆိုတာအဓိကကြီးရတာတော့ကျွန်တော်ကနောက်ပိုင်းကင်မရာ upgrade လုပ်လို့ရှင်လဲဗျာပေါ့တဲ့ကင်မရာပဲဝယ်ဝယ်မှာပါတော့ဥမာ ZV-E10 တို့ပါတို့ပြောလို့ရှင် GoPro လိုဟာမျိုးတွေပြောလို့ရှင် Insta360 လိုဟာမျိုးတွေဆိုတော့အဲ့လိုမျိုးတွေပဲစိတ်ထဲမှာစိတ်ဝင်စားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်သုံးတဲ့ device ကြီးက 1K ကြော်စရာအကြောင်းမရှိဘူးဗျာ 1kg ကြော်စရာအကြောင်းမရှိဘူးဆိုတော့ဟာနာပါ ਈ တယ်မဲကော်ဘုံကြီးနဲ့ဟာကော်ဘုံကြီးနဲ့ဆိုတော့ကဲထွက်လာပါပြီ။ဟော။ဟောကျွန်တော်ရှေ့မဲ့ထင်တာကအဲ့လောက်မရှိဘူးပဲ။မစိုးပါဘူး။ကျွန်တော်ရှေ့မဲ့ထင်နေရ။ရှေ့တော့ဟောလို့ရှေ့တော့ဟောဖြစ်တယ်လို့စိတ်ထဲမှာဟို 1K လို့ရေးထားတယ်။ရှေ့တော့လည်းနည်းနည်းတော့လို့ Loki မဆန်တော့ဘူးလို့ကျွန်တော်ဟုတ်ကြိုင်နေတဲ့ဟာဆိုနည်းနည်း Loki ပုံစံလေးပေါ့တယ်ဗျာတင်တော့။ဒီကောင်ကတော့ Loki တော့တိတ်မဆန်တော့ဘူး။နည်းနည်းတော့ပြူးပြဲတော့ဖြစ်တယ်သူရသူရမှာဒါမျိုးပေါ့နော်။ဒါမျိုးကြိုင်ရမှာ။ဆိုဒီကောင်ကဒီ joint နေအကောင်တော့အဲ့လိုမျိုးပတ်လို့ရတာပေါ့နော်ဆိုတော့ကျွန်တော်ဘာလို့ဝယ်လဲဆိုတော့အဓိကလမ်းလျှောက်တဲ့ shot တွေလीလမ်းလျှောက်တဲ့ shot တွေဆိုလို့ရှင်ဗျာကျွန်တော်တို့အမလမ်းမှာရှိရဲ့လက်တန်းတို့ဓာတ်တိုင်တို့ train ဆိုလို့ရှင် train station တွေကတိုင်တို့အဲ့လိုမြင်ရမှာကုတ်ထားလို့ရခြိထားလို့ရခြိထားပြီးတော့ကျွန်တော်ကအတိမလားအဲ့လိုကျွန်တော်ရိုက်နေကြ shot တွေကျွန်တော်ရိုက်လို့ရတယ်ဆိုတော့quality ကမဆိုးဘူးဟာဆိုတော့အခုတော့ဆယ်ဆိုလို့ရှင်ဒါဒီဘက်ကကျွန်တော်အရင်တော့တုံးတဲ့ဟောင်းဒီဘက်ပြီးအခုကျွန်တော်ဝယ်လာချိုးပြီးချိုးပြီး gorilla ပေါ့ပေါ့နော်ဆိုတော့အရင်ဆုံးသူတို့နှစ်ခုရဲ့ build quality ဘယ်လိုကွာလဲဆိုတော့ပြောပြမယ်နော် build quality ကြောင့်ပြောခင်မှာဒီဟာကကျွန်တော်ရဲ့ customize supply ဟာလို့ပြောလို့ရတယ်ဆိုတော့ဒီ take ကဒီကောင်လေးကကျွန်တော်က gimbal GN Crane M2 ဆိုရယ် gimbal ဝယ်တော့ပါလာတဲ့ phone holder လေး phone holder လေးကိုကျွန်တော်ကကြိုက်လို့ဆိုပြီးတော့သူကတန်မတ်တဲ့တုံးကြီးပြတန်တုံးကြီးသူကတန်တုံးကြီးဆိုတော့ကျွန်တော်ဟို gain က solid ဖြစ်တယ်ကြိုက်တယ်ကွာဆိုပြီးတော့ကျွန်တော်ဒီဟာကိုဖြုတ်ပြီးတော့ဒီအောက်က Manfrotto tripod ယိုအသေးပေါ့နော်ဒီကောင်ကဒီလိုမျိုးဆွဲခွာလို့ရတယ်။အောက်မှာ grip ပါတယ်။ဆိုတော့ဒီကောင်လေးနဲ့ကျွန်တော်နှစ်ခုတွဲထားတာဖြစ်ပါတယ်။ဆိုတော့ဒီလိုမျိုးလေးထောင်ပြီးကျွန်တော်ရိုက်တယ်။မဟုတ်လို့ရှင်ကျွန်တော်ဒီလိုမျိုးကင်ပြီးရိုက်တယ်။ဒါမျိုးလုပ်ပြီးရိုက်တယ်။ဒါမျိုးလုပ်ပြီးရိုက်တယ်။ဆိုတော့တော်တော်လေးကိုသုံးဝင်တယ်။လက်ငိန်လို့ရှင်တော်တော်သုံးလို့ကောင်းပါလေ။ဆိုတော့ဒီဟာလေးကတော့ကျွန်တော် kitchen နဲ့ဆက်လို့လုပ်ထားတာမဟုတ်ပါဘူး။ဒါကကျွန်တော်အမဲရောင်ကနေပြီးသုံးနေဆေးကျွတ်သွားတာပါ။ဆိုဒီကောင်လေးကိုကျွန်တော်တော့အရင်ကြိုက်ပါတယ်အခုဘာလို့ဟိုကောင်ကိုဝယ်လဲဆိုတော့ကျွန်တော်နှစ်ခုလုံးဆက်သုံးနေအောင်ပါဒါပေမဲ့ဟိုကောင်ကဘာလို့ဝယ်လဲဆိုတော့ဟိုကောင်ကဒီအောက်ကခြေထောက်တွေပေါ့နော်အရေးကြီးဆုံးကဒါပဲသူ့ရဲ့အားသာချက်ကဒီခြေထောက်တွေကတောင်းနေမှလို့လို့ရတယ်တောင်းနေမှချိုးလိုက်လို့ရတယ်အကုန်လုံးအပူတွေကအဲ့ဒါပြင်သူတခုရင်းစီမှာ rubber ဈေးတွေပါတယ် rubber ဈေးအောက်မှာဆိုလို့ရှိရင် grip ကြီးကိုရှိုးလိုက် grip ကြီး grip တော့ဝင်နေတိုင်းမျိုးကြီးဆိုတော့အရင် solid ဖြစ်တယ်ဗျာဒီလားဆိုတော့ဒီကောင်နဲ့တိုင်နေပါလေမှာဥမာဒီကောင်တိုင်ပဲထားပါတော့ဗျာဒီကောင်တိုင်လို့ဒီကောင်နဲ့တို့ပြန်ပတ်လိုက်လို့ရတယ်ဒီမှာအဲဥမာဒါတက်တိုင်ဆိုလို့ရှင်ဒီလိုမျိုးပတ်ထားလိုက်လို့ရှင်ဖုန်းကိုဥမာဒါတေချာလုပ်လိုက်လို့ရှင်အဲမှာဒါဆိုလို့ရှင်ဖုန်းကဥမာဒီလိုမျိုးပေါ့နော်ဖုန်းနဲ့ထားလိုက်ဆိုအပေါ်ကနေစီးထားရိုက်တဲ့ shot တွေပါရိုက်လို့ရတယ်ဒါတက်တိုင်ဆိုလို့ရှင်ပေါ့ဗျာဆိုတော့ကျွန်တော်လမ်းလျှောက်တဲ့ဟာတွေကိုဒီကောင်ပို့ပြီးတော့ angle စုံစုံနဲ့ရိုက်လို့ရမှာတချောင်းပေါ့နော်နောက်တစ်ခုကကျွန်တော်ရဲ့ left range ဒီကောင်နဲ့ဒီကောင်နဲ့ size ကိုချင်းကြည့်လိုက်ပြည်နာဒီကောင်လေးကဒီကောင်လေးရှင်ဆိုရှင်တဝက်လောက်တော့မဟုတ်ပါဘူးဟိုတဝက်ဘယ်လိုပြောမလဲတိတ်တော့မကွာဘူးဒါပေမဲ့ကွာတယ်ဘယ်လိုကွာလဲဆိုတော့ဒီကောင်ကဒီလိုကွေးလိုက်လို့ရှင်ပိုရှိွားသလိုခံစားရတယ်ဗျာပိုရှိွားသလိုခံစားရတဲ့အတွက်ကြောင့်ဟို white angle ရိုက်တဲ့အခါမျိုးကျွန်တော် white angle နဲ့ပြန်ရိုက်ပြီးစကားပြောတဲ့အခါမျိုးတွေမှာဆိုလို့ရှင်ပိုလှတဲ့ shot ကိုထွက်အောင်လုပ်ပေးနိုင်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ကျွန်တော်ထင်တာပေါ့နော်ကျွန်တော်စမ်းလို့မစမ်းကြည့်ရသေးဘူးဆိုစမ်းပြီးတော့မှထပ်ပြောပြမယ်ဆိုတော့အားကြောင့်ကျွန်တော်ဝယ်တာဒုတိယတစ်ချက်နောက်ဆုံးတစ်ချက်ကတော့ကျွန်တော်ကဒီကောင်ဝယ်လို့ရှင်ဗျာဒီကောင်ဟိုတော့မသုံးမနဲ့ဗျာဒီကောင်ရဲ့ function တွေအကုန်လုံးနဲ့ပါမယ်အဲ့ဒါအပြင်သူ့ရဲ့ function တွေအစ်စ်တွေထပ်ပါမှာဖြစ်လို့ကြောင့်ကျွန်တော်ကအဲ့ဒီချက်တွေကိုကျွန်တော်စဉ်းစားပြီးဝယ်လိုက်တာပေါ့နော်ဆိုတော့ဝယ်လိုက်တယ်ကျွန်တော်အခုတော့ဒီ build quality ကိုစမ်းကြည့်ရအောင်တော်တော်ကောင်းတယ်လို့ပြောလို့ရတယ်ဘာလို့ပြောလို့ရလဲဆိုတော့ဒီကောင်လေးအားလုံးကကော်ပဲ high plasticity ပဲဒါပေမဲ့ဒီနေရာလေးဆိုလို့ရှိရင် rubber လေးနေဗျာဒီနေရာလေး rubber လေးနေပြီးတော့အမှဒီလိုမျိုးလေးဆိုပြီးရင်ဒီလိုမျိုးလှည့်ပြီးတော့ဒီလိုချိန်လို့ရရဲ့
ဆိုတော့ဘေးကွက်ကြီးကြည့်ရတော့တော်တော်ကောင်းတယ်ဆိုတော့ဒီဖုန်းဟိုတာလည်းဒါ log နဲ့ပေါ့နော်ကျွန်တော် log နဲ့ဒီလိုမျိုးဆွဲရဒီလိုမျိုးလုပ်ပြီးမှကျွန်တော် log ချလိုက်လို့ရမှာတော် log ချလိုက်ပြီဟာဆိုတော့တခုတော့ရှိတယ် log နဲ့ဆိုတော့ဒီကောင်းလိုမျိုးပြန်ကန်တဲ့တိုက်မဟုတ်ဘူးတွတ်တွတ်သူကန်နေရဗျာတွတ်တွတ်ညှက်ထားတာဖုန်းတွတ်တွတ်ညှက်ထားတဲ့အတွက်ကြောင့်အတိုင်းအတခုကြီးဒီကောင်ကိုယုံလို့ရတယ်ဒါပေမဲ့ဒီကောင်ကတော့ကျွန်တော်ကစတက်တယ်ဟိုကတေးချဖိထားပြီးတော့ lock ချထားပါရတယ်ဘာလို့လဲဆိုတော့နည်းနည်းချောင်းသွားပြီဆိုတော့ဖုန်းကမလေးသူလားသူကဆွဲထားပြီးတော့ lock ချထားရင်လည်းဒီကောင်ကြီးပြန်မကြဘူးလေမညှက်နိုင်ဘူးသူညှက်အားမလုံးဘူးဆိုတော့အဲမှာတော့ကျွန်တော် lock ချတယ်လို့မှဖတ်လို့ပြကြအောင်ဆိုတော့ဒီကောင်ကတက်တဲ့ဟာ install လုပ်တဲ့ဟာငကိုတွေကဖုန်းကိုတေးချညှက်ပြီးတော့ပြန်ဆက်ဆေးတက်နေပါတော့ဖုန်းထည့်ပြီးပါနည်းနည်းပါဘေးတွေပါအဲ့လိုလုပ်ကြည့်ပါတော့ဆိုတော့အဲ့ဒါလေအလုံးအဆင်ပြေရဆိုလို့ရှိရင်ဒီကောင်တော်တော်လေးကို reliable ဖြစ်တဲ့ tripod mini tripod လို့ပြောလို့ရတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးကျွန်တော် vlogable ရိုက်ပြမယ်မနေ့ကညကျွန်တော်ရိုက်ပြမယ်ဆိုတော့ဒီကောင်လေးကိုကျွန်တော်ဝယ်တဲ့အတွက်ကြောင့်ဘယ်လိုထူးထူးခြားခြားရဲလို့ရမလဲဆိုတော့ကျွန်တော်မနေ့ညပြမယ်အခုလော30အနေထားရတော့ဒေါ်လာ30ကျွန်တော်ဝယ်ဒေါ်လာ30ပေါ့နော်အာဈေးချလို့ပါဈေးချလို့ဒေါ်လာ30နဲ့ရဒေါ်လာ30အနေထားနဲ့ရသူ့ရဲ့ build quality တွေပါတယ်တော်တော်မိုက်တယ်တော်တော်လမ်းနေတယ်မှာပါတယ်ပေါ့နော်တော်တော်နေထားရှိရတယ်မှာပါတယ်ဒါမျိုးတွေအမ်ဆိုတော့ကျွန်တော်ဒီကောင်နဲ့ဘယ်လိုဖန်တီးလို့ရအောင်လဲဆိုတော့တော့မနေ့ကညရင်စောင့်ကြည့်ပြပါဆိုတော့ဒီနေ့ဘလော့လေးရောဒီလောက်ပါပဲ Joby Gorilla Pop 1K 1kg ခံနိုင်တဲ့ Gorilla Pop ကိုကျွန်တော် unboxing လုပ်ပြရဖြစ်ပါတယ်ဆိုတော့မနေ့ကညပြပါမယ်တဒါ